ဩစတေးလျအာွတေတတွေကလွန်ခဲ့တဲ့36နှစ်ကအိန္ဒိယကောင်လေးတစ်ယောက်ကိုမွေးစားခဲ့ပါတယ်ကလေးငယ်ကအခြေအနေကောင်းမှကြီးပြင်းလာခဲ့ရပေမဲ့တဲ့သက်တ ාල ုံမတော်ဆွဲခွေးခွာခဲ့ရတဲ့သူ့ရဲ့မိသားစုအရင်းကိုရှာဖွေတွှင့်နေခဲ့ပါတယ်သူငယ်ငယ်ကလေးကမွေးမိဘဝေကိုရှာဖွေဖို့အတွက်ဂျိုးပန်းခဲ့ရပြီးတော့25နှစ်အကြာမှရှာတွေ့သွားနိုင်ခဲ့ပါတယ်သူ့ရဲ့မွေးရမြေကမိသားစုအចောင်းသူ့ဘာဝေတိ့ခဲ့ရတာလေဒါကကဘာကြီးတစ်ခုလုံးကိုဘာကြောင့်များထိတ်လန့်သွားစေရတာလဲဆိုတော့တိရဖို့အတွက်ဆက်ကြည့်ကြအောင်ပါ ဒီကနေ့မှာစင်တော့ Saru Brianley ကနာမည်ကြီးအိန္ဒိယ-ဩစတေးလျစီးပွားရေးသမားနဲ့စာရေးဆရာတစ်ယောက်ဖြစ်ပါရဲသူဟာဝင်ငွေကောင်းပြီးတော့ရုပ်မြင်သံကြား show တွေမှာပါဝင်လေးရှိတဲ့အောင်မြင်သူတစ်ယောက်ဖြစ်ပါရဲ Saru က All Along Way Home စာအုပ်နဲ့အကျော်ကြားလာခဲ့ပြီးသူ့ဘဝရဲ့မယုံနိုင်စရာဆက်လန်းကိုဖော်ပြထားပါရဲဒီဆက်လန်းကတကပတ်လုံးကိုတုန်လှုပ်သွားစေခဲ့ပြီးတော့ Oscar Suk Sankhatin သရီးဝင်လိုင်ယွန်ရုပ်ရှင်ရဲ့စိတ်ရောအသွက်အခြေခံဖြစ်လာစေခဲ့ပါရဲဒီလူစီမှာဘာပဲဖြစ်သွားတာလဲဆိုတော့တွေးကြည့်လို့တော့မရပါဘူး Saru ကအသက်60နှစ်အရွယ်မှာမွေးစားแม่မိသားစုတက္ ရရှိခဲ့ပါတယ်။ဩစတေးလျနိုင်ငံကချက်စရာကောင်းတဲ့စုံသေးသေးဟာသူ့ကိုမွေးစားခဲ့ပါတယ်။သူတို့ကကိုပိုင်သားသမီးပဲမရှိကြဘဲနဲ့ဆာရူနဲ့အိန္ဒိယနိုင်ငံကဒုတိယမြောက်မွေးစားသားကိုသူတို့ရဲ့ချစ်ခြင်းမေတ္တာနဲ့အလုံးပေးဖို့အတွက်အိမ်မက်မဲ့ခဲ့ကြပါလေ။ကောင်ကလေးကကောင်းမွန်တဲ့ငွေကြေးအခြေအနေနဲ့ကြီးပြင်းလာခဲ့ရပြီးတော့ဘာကူမလိုအပ်ချက်မရှိပါဘူး။ဒါပေမဲ့အရေးကြီးဆုံးကသူတကယ်မိဘမေတ္တာကိုရရှိခဲ့ပါတယ်။မွေးစားမိသားစုကချစ်ခြင်းမေတ္တာနဲ့ဖြူစင်မှုရဲ့ဈာမပဲဆာရူကတစ်သက်လုံးသူ့ငါးနှစ်သားအရွယ်မှာမတော်စွဲခွဲခွာတော့ခဲ့ရတဲ့ သူရဲ့မိတ်သားစုအရင်းကိုရှာဖွေဖို့အတွက်အိမန်မတ်နေခဲ့ပါတယ်။စာရူကိုအိန္ဒိယနိုင်ငံကန်ဒဝါမြို့မှာမွေးဖွားခဲ့တာဖြစ်ပါတယ်။သူ့မိသားစုကအရင်းကိုဆင်းရဲပြီးတော့သူ့ရဲ့အဖေဟာဆောက်လုပ်ရေးကန်ထရိုက်တာအဖြစ်လုပ်ကိုင်ပါတယ်။ဒါပေမဲ့တနေ့မှာတော့သူ့ရဲ့မိတ်သားစုကိုစွန့်ခွာတော့ခဲ့ပြီးအနောက်ပြုတ်သွားခဲ့ပါတယ်။အဲ့ဒီတုန်းကစာရူကတော့၃နှစ်ပဲရှိနေသေးပါတယ်။သူ့စီမံညီအစ်ကိုမောင်နှမတွေအများကြီးလက်ရှိပါတယ်။သူ့အမေကဆောက်လုပ်ရေးမှာအလုပ်လုပ်ရပြီမဲ့ဝင်ဝင်နေနေပဲရတဲ့အတွက်စာဝတ်နေရတဲ့အတွက်မလောက်တော့ပါဘူး။ ပြရသ <an> ာသမီးတွေကိုကြောင်းပို့ဖို့တော့မတန့်နိုင်ပဲနဲ့ကလေးတွေကအ ਨੇ စုံစားဆရာဝေဖို့အတွက်တောင်းစားနေရပါတယ်။တခါတလေမှစတော့ကလေးတွေကအိနီနာရှိနေစီဆက်ကျွင်းစကြန်နေတောင်းခံပြီးတော့မိရသားမူတာမှမကြခဏတွားရောက်တောင်းရတတ်ပါလိမ့်။ကောင်းကလေးကအကိုကုတုကထူဆန်းတဲ့အလုတ်တွေကိုလုတ်ကင်ခရပါလိမ့်။သူကရောပကံစေးကျန်းတိုက်တော်ဝေကိုလုတ်ကင်ခရပါလိမ့်။တစ်ချိန်လုံးကတွွားတိုက်တဲ့တွွားတိုက်စေးတရားမွေရောင်းချမှုနဲ့ကုတုကအဖန်းခံခဲ့ပါလိမ့်။ အဲ <chill> ့ဒီအတွက်သူကိုထောင်ထဲမှာရက်အတော်ကြာအပူခံခဲ့ရပါတယ်။တနေ့မှာတော့ကုလူဟာသူ့ရဲ့ညီလေးကိုကန္တော်ဝါကနေဘူဟံပူရာမြို့ကိုရက်ထားနဲ့တွားတော့မယ်လို့ပြောပါတယ်။ငားနေရွယ်ကောင်လေးကသူနဲ့အတူလိုက်သွားဖို့အတွက်ဆုံးဖြတ်ပါတယ်။ကုလူကပလက်ဖောင်းအပေါ်မှာသူ့ရဲ့ညီလေးကိုစောင့်ခိုင်းလိုက်ပြီးတော့မကြာခင်ပြန်လာပါမယ်လို့ကတိပေးခဲ့ပါတယ်။စာရူကလည်းခုန်တန်းလျားအပေါ်မှာတယေးသမောအိတ်ပြော်သွားခဲ့ပါတယ်။တယေးသမောအိတ်လိုက်ရှင်ရဲ့ကန်ကြမာကတော့သူ့ဘဝရဲ့နောက်ပိုင်းအတွက်အဆုံးအဖြတ်ဖြစ်လာစေခဲ့ပါတယ်။ ငါအကိုပြန်လာပြီးတော့ငါအကိုနိုးမယ်လို့ထင်ခဲ့ပေမဲ့လေငါနိုးလာတဲ့အခါမှာတော့သူ့ကိုဘယ်နေရာမှမတွေ့ပါဘူးဆိုပြီးဆာရူကလည်းပြောပါရင်ရှေးမှယထားသင်းကိုမြင်တဲ့အတွက်အဲ့ဒီယထားဘော်မှာရှီမယ်လို့တွေးလိုက်ပြီးသူကယထားဘော်ကိုတက်လိုက်ပါရင်ဒါပေမဲ့ယထားဘော်မှာလေသူ့ရဲ့အကိုကိုမတွေ့ရပါဘူးအဲ့ဒီအစားသူအိပ်ပျော်သွားခဲ့ပြီး14ညအကြာမှာအိမ်နဲ့1500ကီလိုမီတာအဝေးကိုရောက်တဲ့အချိန်မှာတော့နိုးလာခဲ့ပါရင်စိရင်သားရက်ွက်ကအများကြီးရှိတဲ့အိန္ဒိယနိုင်ငံရဲ့တတိယအကြီးဆုံးမြို့ဖြစ်တဲ့ကလကတားကိုရောက်လာခဲ့ပါ ကျွန်တော်လုံမောက်ကိုကြောက်နေခဲ့ရပါတယ်။ဘယ်နေရာမှာရှိနေမှန်းကိုမသိခဲ့ပါဘူး။အခုစတော့လူရဲ့ကိုတွေ့ပြီးသူ့ကိုမေးခွန်းတွေအများကြီးမေးစရာရှိနေခဲ့ပါပြီ။သူကတခြားရထားဝဲကိုစီးခဲ့ပြင်းမဲ့လဲအိမ်နဲ့ပို့ပို့ပြီးဝေးကွာသွားခဲ့ပါတယ်။သူကမီးရထားဘူတာရုံမှာရပ်တပတ်နှစ်ပတ်ကြာအောင်နေထိုင်ခဲ့ပါတယ်။ခုန်တန်းလျားတွေမှာအိပ်ပြီးတော့စခြင်းစခြင်းတွေကိုစားပြီးနေထိုင်ခဲ့ပါတယ်။ သူမျိုးတဲကိုထွက်လာခဲ့ပြီးခနာကြမှာတော့ရဲဝေတတိထားမိသွားခဲ့ပါနဲ့ကမကောင်းဆောင်နေပဲသူကနမေဝေမမတ်မိတာကြောင့်သူရမိသားစုကိုရှာမပေးနိုင်ခဲ့ပါဘူးဒါကြောင့်ပဲဆွန့်ပြက်ခန့်ကလေးဝေအတွက်ထားရှိတဲ့မိပါမဲကီယာစီအပေါခံလဲရပါရင်အဲ့ဒီမှာပဲဆာရုကထောင့်တဲမှာနေရတဲ့လူမျိုးချမ်းတတဲ့အခြေအနေနဲ့နေထိုင်ခဲ့ပါပါ ဒါပဲမဲ့ကံကောင်းဆောင်နဲ့မကြခင်မှာတော့သူကငွေစားပြီးအော်စတေးလျကိုခေါ်သွားတဲ့အင်ဒောင်းရှင်ဆောင်တွေ့ရတဲ့ပေါ်လာပါလိမိသားစုအစ်စ်မှာသူ့ရဲ့ဘဝကအအောင်ဆရာကောင်းလွန်လာပါလိငွေစားမိဘတွေကအကောင်ကလေးကိုချူဆိုင်ပြီးတော့ပညာလေကောင်းကောင်းသင်ကြားပေးပါလိဆာရူကကမ်ဘရာမှာရှိတဲ့အော်စတေးလျအင်တာနက်ရှင်နယ်ဟိုတယ်ကျောင်းမှာစီပွားရေးနဲ့ဟိုတယ်ပညာရပ်ကိုလေ့လာသင်ကြားခဲ့ပါလိအဲ့ဒီနောက်အောင်မြင်တဲ့စီပွားရေးသမားဖြစ်လာခဲ့ပါလိဒါပေမဲ့သူကမိသားစုအစ်စ်ကိုရှာဖွေဖို့လဲအိမ်မက်ရှိခဲ့ပါလိနေပောင်မ ्यास ွာကွန်ပျူတာမှာနေရငယ်ပါသူ့ရဲ့အိမ်ကိုရှာဖွေရနေတဲ့ပဲအချိန်ကုန်ဆုံးခဲ့ရပါလိ ကျို့တုဓာတ်ပုံလေးကိုအသုံးပြုပြီးတော့သူရဲမွေရပြေကိုရှာဖွေခဲ့သေးပါလေစာရူကသူရဲမရေရတဲ့ကလေးဘွားကမိညာနီကိုလည်းအားကိုးခဲ့ပါလေစုစုပေါင်းရှာဖွေဖို့အတွက်နိုင်ရီပေါင်း170ပါးကြာခဲ့ပါလေကလကတားကဘဟုမြေဘွားဘော်မှာဆက်ဝိုင်းပုံဆွဲပြီးတော့သူ့ခရီးထွက်ခဲ့ရတဲ့အကွာအဝေးလို့ထင်ရတာနဲ့ရေးဆွဲခဲ့ပါလေမရုံနိုင်လောက်အောင်ပဲသူရှာနေတာကိုမကြခင်မှာတော့ရှာဖွေတွေ့ရှိသွားခဲ့ပါလေသူနဲ့ယင်းဒီတဲ့နေရာဝေးအများရှိခဲ့ပြီးတော့စာရူကဒီမျိုးဟာသူကြည့်ပြလာခဲ့ရတဲ့မြို့ဖြစ်လိမ့်မယ်လို့မျော်လင့်ထားပါလေ သူမျိုးကိုရှာဖို့အတွက်အဲ့ဒီမျိုးကိုတူကိုရိုက်သွားဖို့စုံပြတ်လိုက်ပါလိမ့်။လွန်ခဲ့တဲ့25နှစ်ကဒါကိုဆုံးရှုံးခဲ့ရတဲ့မိသားစုအကြောင်းသိတလားဆိုပြီးတော့ဒေတာခန်းတွေကိုမေးမြန်းခဲ့ပါလိမ့်။ဒေတာခန်းတွေကသူ့ရဲ့အမေဆွေအမျိုးသမီးတယောက်စီကိုခေါ်သွားပေးခဲ့ပါလိမ့်။သူမကမယုံနိုင်လောက်အောင်ပြောရွှေနေခဲ့ပါပြီ။ဒီနေ့တည်တဲလျှောက်လို့မှတနေ့သူပြန်လာလိမ့်မယ်လို့ယုံကြည်ပြီးတော့စောင့်မျှော်နေခဲ့တာဖြစ်ပါလိမ့်။ဒါကြောင့်ပဲသူမနေထိုင်တဲ့နေရာကိုရောမပြောင်းခဲ့တာဖြစ်ပါလိမ့်။ဆာရူကအောင်မြင်သူ့ရဲ့ဖြစ်နေကြတဲ့သူ့ရဲ့ညီမရှာကီလာနဲ့ညီဂါလူတို့နဲ့လည်းပြန်ဆုံခဲ့ပါလိမ့်။ သူအမေကသူတို့ကိုចောင်းពို့နိုင်ခဲ့ပါတယ်ဒါကြောင့်ရှကီလာကဆီယာမဖြစ်လာပြီတော့ကာလူကတော့စျေးရုံမန်နေဂျာဖြစ်လာပါတယ်ဒါပေမဲ့သူရဲ့အကူဖြစ်သူကုဒူကတော့မဖြစ်သွားခဲ့တာလဲလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကသူဟာဝန်နေအဖွဲ့កောင်းလောက်အောင်ပဲတည်ဆង توا ခဲ့ရတဲ့စွာကိုတည်လဲရပါတယ်စာရူထွက်သွားတဲ့ညမှာပဲကုဒူဟာရထားအတိုက်ခံလဲရတာဖြစ်ပါတယ် သူအမိအတွက်တော့တကယ့်ကိုဝမ်းနည်းစရာဖြစ်ခဲ့ပါဗျ။ဒါပေမဲ့လည်းသူမရဲ့တားငည့်စုံစာရုကတော့အသက်ရှင်နေသေးတာဒီကသတိပြန်လာလိုက်မယ်လို့သူမမျှော်လင့်ထားပါဗျ။သူမကအနစ်များစွာကြအောင်ရှာဖွေနေခဲ့တာပါ။ဒီသတင်းကိုနိုင်ငံတကာမီဒီယာတွေမှာကြကြဲပက်ပြန့်ပေါ်ပြခဲ့ပြီးတော့ဒီကိစ္စကြောင့်ကမ္ဘာတစ်ဝန်းကလူတွေဟာအံ့အားသင့်ကြပါဗျ။အဲ့ဒီအပြင်စာရုကသူ့ရဲ့ကိုယ်ရေးအထုတ်ပတိစုံဖြစ်တဲ့အလောင်းဝေး Home မှာသူ့ရဲ့အတွေ့အကြုံတွေကိုပေါ်ပြပေးထားပါဗျ။အဲ့ဒီအရာကိုအခြေခံပြီးတော့လမ်းယူရုပ်ရှင်အတွက်စိတ်ညွတ်ရေးသားခဲ့ပြီး Nico Kidman က ตุยามวยซ่าအမေအဖြစ်တည်ရောက်ဆောင်ခဲ့ပါတယ်ဒီဇလန်က2016ခုနှစ်မှာออสကာဆုအတွက်ဆံခါတင်ရှင်ဝင်ခဲ့ပါတယ်ဆာရူကตุยามวยမိခင်အတွက်အင်တလုံကိုဝဲပေးလိုက်ပြီးတော့အလို့ပြန့်လုတ်เสียရမှလို့အောင်ငွေကြီးအထောက်အပံ့ပေးပါတယ်သူကအင်ဒီယာကိုမကြမကြာတွားလိရှိမိပေမဲ့ตุย่าအင်ကရောออสလီယာမှာပဲဖြစ်ပါတယ်ဆာရူကตุยามေညီအကိုမောင်နှမတွေနဲ့ Sky ကနေတစဉ်ဆက်တွေ့ပြောဆိုလေးရှိပါတယ်ตุย่าဆလန်လေးကရောဘက်တော်မဗျော်လင်းရှာတာမပျက်စီးဘူးဆိုတော့ကိုတက်တီပြပေးနေတာဖြစ်ပါတယ်လူပေါင်းတက်ဒရမ၄ဘီလီယံနေထိုင်တဲ့ကြီးမားတဲ့နိုင်ငံကြီးမှာ သူရဲ့မိခင်ကို샤ဖွေဖို့ကမဖြစ်နိုင်တဲ့အလောက်တခုလိုပဲဖြစ်ပါရင်ကောက်ရုပ်ပုံတွေကအတ်တချောင်းကို샤ဖွေနေတယ်လို့ဖြစ်ပါလိမ့်။ဒါပေမဲ့လည်းယုံကြည်ချက်နဲ့မျောလင်းချက်ကြောင့်ပဲစာရုကသူ့ရဲ့မိသားစုအရင်းကို샤ဖွေနိုင်ခဲ့ပြီးတော့မယုံနိုင်လောက်အောင်ပျော်ရွှင်ခဲ့ပါဗျ။အခုဆိုတော့သူ့ရဲ့ဆက်လက်ဟာကဘာတော်ဝန်ကလူတွေကိုဆေးအားထက်တန်စီခဲ့ပါလိမ့်။ကြည့်စုပေးစားပြိဋ္ဌာန်များအလုံးဂျေစုထူတင်ရှိပါခင်ဗျာ။